ဒါကျွန်တော်တို့ Radiso ရဲ့33ယောက်ပြောက်ပေါ့เนาะဒီတကုံယောက်တကုံကဒီဥပ္ပဇာလမ်းပေါ်ကတော့ဒီနေ့စဖွင့်ပါတယ်เนาะပြတာတော့ပြနေတာတပတ်လောက်ရှိပြီပေါ့အဲတရဝင်ဖွင့်လာတာအခုမှစဖွင့်တာပေါ့အဓိကတော့ကျွန်တော်တို့ကလို့ဟိုရုပ်ရှင်ုံမရှိတဲ့မြို့တွေကိုဥစားပေးပြီးဖွင့်တာပါရှိပြီးသားနေရာတွေမှာဖွင့်တာမဟုတ်ဘူးရုပ်ရှင်ုံမရှိတဲ့မြို့တွေမှာဥစားပေးပြီးဖွင့်တာအဲ့ဒီဒေသမှာနေထိုင်တဲ့လူတွေရုပ်ရှင်ကြည့်တတ်လာအောင်ပေါ့ဗျာနော်ဗီဒီယိုဆိုတာလည်းမရှိတော့လေအမေတို့ကမြို့ထဲကိုလာကြည့်ရတယ်ဒုက္ခတွေရှိတယ်လေအဲ့တော့မြို့ထဲလာကြည့်စရာမလိုတော့ဘူးသူဒေသမှာပဲသူကြည့်လို့ရပါတယ်ဘယ်ကူွားတာပေါ့နောက်တစ်ခုဆိုလဲရင်းတော့တရုံရှိတယ်လေဟုတ်နောက်တော့ဆက်မပြပြပြီဒါအခုဆိုဒါနောက်တစ်ခုမှာပထမအောင်လို့ယုံလို့ပြောလို့ရတယ်ပေါ့နော်ဘာလို့ပြောတော့ဆိုတာဒါအရန်လဲကျေပြောင်းသွားတယ်။လူကြီးလည်းတိတ်သေးတယ်။လူကြီးလည်းတိတ်သေးတယ်။မင်းကအကျယ်ဝင်းရလဲကျေတယ်။တလူကတကယ်လူအချက်တခုပဲ။ဟုတ်ဒီအသွားလာလဲစုံရဒီသွားရလာလဲအဆင်ပြေတဲ့နေရာလေးနော်။တရုတ်ဆောင်ကြီးလာတဲ့တဘောတွေပေါ့။တရုတ်ဆောင်ကတော့မလုပ်တာမဟုတ်ဘူး။လုပ်ချင်တာငှားမဲ့လူရှိလို့နော်။ဘာဖြစ်လို့လဲဆိုတော့ဒီမှာကျွန်တော်တို့ကဒီ Radiso ပေါ့ဒီရုပ်ရှင်ကိုစောက်လို့ဒီမှာကျွန်တော်တို့ဆရာဟိုတာဆိုပြီးတော့မမိုးကလုပ်ပေးထားတယ်။ဒါကျွန်တော်တို့အသီးပွင့်တွေမလာသေးပါဘူး။ကျွန်တော်တို့ကဟိုဒါဝိုင်းပြီးအသီးပွင့်နေဖြစ်အောင်လုပ်နေတာအဲ့တော့တချို့ကလည်းဒီမှာရုပ်ရှင်မှာရှယ်ဟိုဒါတွေပါတယ်ဆိုပြီးတော့မငှားတော့ဘူးကျွန်တော်တို့မငှားတော့မရိုက်ရတော့ဘူးဗျာအဲ့တော့ကျွန်တော်တို့ကတော့တင်းခံနေရတာပေါ့အခုချိန်ကတော့ကာဟိုရုပ်ရှင်မရိုက်တာမဟုတ်ပါဘူးရိုက်ပါတယ်ကိုကျွန်တော်ရှယ်ဟိုဒါဆိုတော့ရုပ်ရှင်မရိုက်တော့ဘူးဒီကျဟိုရုပ်ရှင်နဲ့ပတ်သက်ပြီးတော့အများကြီးစူးစမ်းအောင်ပဲကျွန်မဒါကျွန်တော်တို့အခုဆိုရင်ဟိုတဝက်ကျိုးနေပါတော့ဖြစ်တော့33ရုံဆိုတော့နောက်ချစ်ဆက်ဖို့လည်းအများကြီးရှိပါသေးတယ်ဆောက်လို့စဲတုန်တရာပြည့်သွားပြီဆိုရင်တော့ချစ်ချော်ပြီးတော့တော်တော်လေးအဆင်ပြေသွားမှာပါချစ်ချင်တဲ့ပြေးတတ်တွေရောပါရောနေပြေးတတ်တွေရောဒီမျိုးတွေကပြေးတတ်တွေရောအားလုံးပေါ့လေအထူးသဖြင့်နေပြေးတတ်တွေကရုပ်ရှင်ကိုပို့ပြီးတော့လူလာတယ်ဆိုနေဆိုရင်ဟိုသူတို့ဇွာမှာဆိုမဲ့လဲစလောင်းလောင်းတယ်ပဲအဲ့လိုနေကြတာလေအခွင့်ငားရဆိုင်ဆိုလဲအခုဆိုမရှိတလို့ပဲဖြာပုံတို့ပါလို့ဆိုရင်တော့ဖြာပုံတို့ပါလို့ဆိုရုပ်ရှင်ကိုမရှိဘူးလေရုပ်ရှင်ကိုကြည့်တတ်တဲ့လေးထားမရှိဘူးအခုရုပ်ရှင်ကိုစောက်ပေးလိုက်တဲ့ချိန်မှာဖြာပုံမှာတော်တော်အဆင်ပြေတယ်ဖြာပုံတို့ဘုတ်ကလေးတို့တော်တော်အဆင်ပြေကြတယ်ကြည့်လာကြတယ်ပေါ့လေရုပ်ရှင်အဲ့လားအခုကိုဆိုရင်ကျွန်တော်ကတော့မိမလို့စာထိုင်စားနေတာဟုတ်တယ်မိမတားတော့ပေးနေဟောတယ်လေတားတော့ပေးနေဟောတော့တယောက်ကို3000ဆိုရင်နှစ်ယောက်ဆိုရင်5000 6000ကျွန်တော်တယောက်စာပေးပါပြန်တောင်းရတယ်ဒါဆင်းပြေဖဲ3ချက်ပေါ့ဖဲ3ချက်ပေါ့တားတော့ပေးနေဟောတော့သူအချက်ကလေးနဲ့ဟောတော့အဲသူ့လို့စာထိုင်စားနေရတာဒီလိုပါပဲအဆင်ပြေပါတယ်လို့စာလုံးဝမရှိတော့ဘူးပေါ့ရှိပါဒါပေမဲ့အရင်တော့တစ်ချိန်တော့ကျွန်တော်တို့ကတော်တော်အလုံးစိတ်แค่เลยป่ะเนาะดีโลเฉิงမျိုးมาจ้ะไอ้โลเฉิงเนี่ยตั้วไปแล้วရှင်ทุบละแต่คามาหลุบป้าเลยลูกเออถูกหลุบป้าเลยป่ะเนาะไอ้โลไปขันษาอ่ะป่ะเราก็တော့โหถั่วတယ်เพราะว่าลูซุลูเวเนี่ยถั่วตาบ่หมดหรอได้มั้ยล่ะเออดาอสุเวဆိုတာแหละอเยด้วยสิบาได้เนาะตองฉีตองฉีဆိုရင်တော့ตองฉีဆိုရင်တစ်မျိုးပေါ့ဒါတော့ก็တော့ยะบาได้โหเราก็တော့ถั่วတယ်วูหันแล้ววูหันป่ะだแม้เราทีมมาได้เราနိုင်ငံอ่ะดีခုยาดีอ่ะหน่วยยาดีซ้อเลยอปูม้าတော့เลยไอ้တော့ลาเมลุတော့ไม่ทินมาอูลาแล้วเน้เมลุတော့ทินน่ะบาเวมะลาတော့ก้าวซ้อมบ่ตะแหน่ทีมะတော့เลยโหปัญญาเยซ้อมมาดิอ่ะกากวยดาတော့ลงอ่ะล่ะบ่เนาะครับๆだแม้ใต้แล้วจ้องไม่နေတော့บ่ဟုတ်ပါတယ်บ่รู้ละซ้อจ้องเสียดิอ่ะตลอดม้าณีลุตะจาแล้วบ่แม่นบ่ติดได้อูเลยตะสั่นอ่ะป่วยซี้ดิอ่ะตะจาโหลงมาล่ะไม่ลุกพูล่ะซ้อล่ะติจาจาไม่ติดได้တော့เลยดีพอมาเว้ยจนเราก็บูดีบาเด้เนาะโอเคจนเราปราดิโซอาเปพี่ကျွန်တော်တို့ထပ်အားပေးကျွန်တော်တို့အားပေးပြီးပရာတီဆိုထပ်အားပေးပြီးသူမိမလည်းအားပေးလဲဟုတ်ပြန်ဒါပေးရမယ်နော်တယောက်3000နော်တားတော့ဟောတာပြောတာနော်